ရခိုင်ပြည်နယ်အတွင်းလူသားချင်းစာနာမှုအခွင့်အရေးပေးရန်လည်နေရာချထားရေးနဲ့ဖွံ့ဖြိုးရေးစီမံကိန်း UEHRD ကော်မတီရဲ့တုံးမြင့်ဆောင်2019ခုနှစ်အစည်းအဝေးကိုဒီကနေ့မနက်ပိုင်းကလူမုံတန်းကဲစေးရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနဝန်ကြီးရုံးအစည်းအဝေးခန်းမှာကျင်းပရ UEHRDကော်မတီဒုတိယဥက္ကဋ္ဌတဲ့ပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကအခုနှစ်အတွင်းတတိယအကြိမ်မြောက်တွေ့ဆုံဆွေးနွေးကြတဲ့အစည်းအဝေးဖြစ်ပါကြောင်း Komite ini pih, luda jen sana mu aku ni mian aku titi yau yau pih ayi. Pian le lek kan ini pian le ni a cha ta ye. Pun biu ilong ayi aku akang cepo sanya li a shi ba chang. Yue sha di ini pih, akang cepo sanya bi kei samya, sanya se kei samya shi ba chang. Shi se sanya ilong ayi ma le, si men gen si men jam ya, ye su ay akang cepo sanya tua cha ya ma pih ba chang. Yue sha di komite ye, yang bong ui mian a, tong su ay sanya cha ya le, chana apu ay si mian, long ay apu ay mian ini pih, ngui ji tong su ay mu mian aku, si yin si si. ခံယူလျက်ရှိပါကြောင်းရှေးဆက်ပြီးတော့လေနိုင်ငံတကာစည်ရင်းစစ်ဆေးအဖွဲ့ကစည်ရင်းစစ်ဆေးခံယူနိုင်ရန်အတွက်လေပူပေါင်းဆောင်ရွက်ပေးကြရန်လိုအပ်ပါကြောင်းယူအေရှာဒီကော်မတီရဲ့လုပ်ငန်းစဉ်များဟာရေရှည်ဆောင်ရွက်ရမယ့်လုပ်ငန်းစဉ်များဖြစ်ပါကြောင်းကာလာဒိုလုပ်ငန်းများကိုလည်းအောင်မြင်ထိရောက်အောင်ဆောင်ရွက်နိုင်ရေးဟာလည်းအရေးကြီးပါကြောင်းအာဆီယံအနေဖြင့်ပြန်လည်လက်ခံရေးလုပ်ငန်းစ
ကျွန်တော်တို့အနေဖြင့်အခြေခံပြည်သူဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ရေးထုတ်မှာအာဆီယံအနေဖြင့်ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါကြောင်း။ UEHRD ကော်မတီရဲ့အစည်းအဝေးဆုံးဆွေးနွေးဆုံးဖြတ်ချက်များဆောင်ရွက်ချက်များနဲ့ရှီလုံငန်းစဉ်များကိုလည်းကော်မတီဥက္ကဋ္ဌနဲ့ပြည်သူများသိရှိနိုင်ဖို့အတွက်အမြန်ဆုံးတင်ပြဆောင်ရွက်ရန်အရေးကြီးပါကြောင်းစသဖြင့်ပြောကြားခဲ့ပါတယ်။ အဲ့ဒီနောက်မှာတော့ဒုတိယဥက္ကဋ္ဌနှင့်အတွင်းရေးမှုနဲ့အဖွဲ့ဝင်များကလုပ်ငန်းဆောင်ရွက်ထားရှိမှုအခြေအနေများရှေ့ဆက်ဆောင်ရွက်ရန်လုပ်ငန်းများကိုဆွေးနွေးခဲ့ကြပြီးတော့ပြည်တော်စုဝန်ကြီးကနေကုန်းချုပ်မှတ်စကားပြောကြားခဲ့တယ်လို့သိရပါတယ်ခင်ဗျာ။